ညီခွေးရဲ့အမိများဖြူရခြင်းအကြောင်းဖြစ်ပါတယ်။ညီခွေးတို့ဟာအညိုရောင်တတ္တဝါများဖြစ်ကြလေတယ်။ဒါပေမဲ့သူတို့ရဲ့အမိတွေဟာဖျားမှဖြူနေလေတယ်။နော်ဝေပြည်မှာညီခွေးရဲ့အမိဖြူရခြင်းအကြောင်းနဲ့ပတ်သက်ပြီးပုံမြင့်ဝတ္ထုကလေးတစ်ပုဒ်ရှိလေတယ်။တရံရောအခါကအမေဦးတယောက်ဟာဝတ်ချောက်ကောင်နဲ့ကြက်စဲကောင်ကိုငွေထားတဲ့တယ်။တနေ့မှာအမေဦးကအင်းငါလဲဦးလာပြီသူတို့ကိုရှာပြီးမကျွေ
ထိန်နိုင်တော့ဘူးသူတို့ကိုကျွေးမွေးပြီးထိန်နိုင်မဲ့သူရှာမပဲလေတွေကလူတယောက်ထန်သွားပြီးဟေးတငယ်မင်းငါဝက်တွေနဲ့ကြက်တွေကိုထိန်းစမ်းပါကွယ်ပြောလီယာထိုလူကအိုးကျွန်တော်မထိန်းနိုင်ပါဘူးအလုတ်များလို့ပါပြန်ပြောလိုက်လေတဲ့အဲ့ဒါနဲ့အမေအိုကငါတော့မထိန်းနိုင်ဘူးတော်တဲ့ကဝတ်ဝင်ကြီးစီကိုသွားအရမှာပဲတွေးကဝတ်ဝင်စီကိုသွားလီတဲ့အဖွားဦးကဝတ်ဝင်ကြီးကိုအဆွေဝတ်ဝကျုပ်ဝတ်တွေနဲ့ကြက်တွေကိုထိမ့်မိစမ်းပါပြောတဲ့ခါဝတ်ဝင်ကငါတော့အစာစားရတော့မှာပဲတွေးပြီးကောင်းပြီထိမ့်မယ်ပြောလီတဲ့အမေဦးကကျေးဇူးတင်ပါတယ်ကွယ်ဒါနဲ့ဝတ်ဝင်ကကျုပ်ဝတ်တွေနဲ့ကြက်လေးတွေကိုဘလို့များထိမ့်ပေးမှာလဲတစိမ့်လောက်စကားပြောကြည့်ပါပြောတဲ့ခါဝတ်ဝင်ကတောတန်ကြီးနဲ့ဟေးဝတ်တွေကြက်တွေလာကြလာကြအော်ပြီးခေါ်လိုက်လေတဲ့ဝတ်နဲ့ကြက်တွေဟာဝတ်ဝင်ရဲ့အတန်တန်းကြီးကိုကြားရတာကြောင့်ကြောက်လန့်ကုန်ကြလေတဲ့အမေဦးကလည်းအိုးမင်းကိုသူတို့ကကြောက်ကြတယ်ကွယ်မင်းနဲ့မဖြစ်သေးပါဘူးလေပြောကဝင်ပလွေထံကိုထွက်လာခဲ့တဲ့အဖအိုကဝင်ပလွေကိုအဆွေဝင်ပလွေကျုပ်ဝက်တွေနဲ့ကြက်လေးတွေကိုထိမ့်မေးစမ်းပါပြောပြန်ရာဝင်ပလွေကလည်းသူအစာရတော့မယ်လို့တွေးပြီးကောင်းပြီထိမ့်မေးမယ်ပြန်ပြောလိုက်လေတဲ့အမေအိုကလည်းကျေးဇူးတင်ပါတယ်ကွယ်မင်းကျုပ်ဝက်နဲ့ကြက်တွေကိုထိန်နိုင်မမလားတစိမ့်လောက်စကားပြောကြည့်စမ်းပါကွယ်ခိုင်းတဲ့ခါဝင်ပလွေကလည်းဟေးဝတ်တို့ကြတို့လာကြလာကြအတန်အောကြီးနဲ့အော်ပြောလိုက်တဲ့ခါဝတ်နဲ့ကြက်ကလေးတွေကကြောက်ကုန်ကြပြန်တဲ့အမေအိုကလည်းမင်းနဲ့မဖြစ်သေးပါဘူးကွယ်ပြောကထွက်လာခဲ့တဲ့ခါမြေခွေးနဲ့တွေ့ရလေတော့တယ်မြေခွေးကလည်းအဖွားအိုကအဆွေမြေခွေးကျုပ်ဝက်တွင်နဲ့ကြက်လေးတွေကိုထိမ့်မိပါပြောတဲ့အခါမြေခွေးကလည်းသူအစာရတော့မှာပဲလို့တွေးပြီးဝန်တာအားရနဲ့ကောင်းပြီထိမ့်မိပါမယ်စိတ်တော်ချပါပြန်ပြောလေတဲ့အမေအိုကလည်းသေးစူးတင်ပါတယ်ကွယ်ဒါထက်ကျုပ်ဝက်လေးတွင်နဲ့ကြက်လေးတွေကိုထိမ့်နိုင်မှာမလားတစိမ့်လောက်သူတို့ကိုခေါ်ကြည့်စမ်းပါကွယ်ပြောပြန်တဲ့အခါမြေခွေးကသူ့နှကိုအတန်ကိုမသိစေရပဲဝက်ကလေးတို့ကြက်ကလေးတို့ရေလာကြလာကြချိုတာစွာခေါ်လိုက်လေတဲ့ချိုတာတဲ့မြေခွေးရဲ့အတန်ကိုကြားရတဲ့အခါကြက်လေးတွေနဲ့ဝက်ကလေးတို့ကမကြောက်ရွံ့ကြဘူးတဲ့ကွယ်အဖွားဦးဟာလည်းမြေခွေးကိုသဘောကျသွားပြီးကဲမိတ်ဆွေပဲကျုပ်ဝက်တွေနဲ့ကြက်တွေကိုထိမ့်ပေးပါဆိုကသူ့ခြံထဲမှာခေါ်ထားလိုက်လေတဲ့မြေခွေးဟာကျန်တဲ့ဝတ်တို့ကိုနေ့စဉ်အစာကျွေးရလေတဲ့ရေလဲတိုက်ရတယ်ညတိုင်းကျန်တဲ့ဝတ်တို့ကိုခြံထဲကိုမောင်းပြီးသိမ့်ပေးတဲ့အမေဦးဟာလည်းမြေခွေးလုတ်ကိုင်းပေးတာကိုသဘောကျပြီးအခုမှပဲစိတ်အေးရတော့တယ်ကောင်းပါလေရဲ့ကွယ်ပြောလိုက်လေတဲ့ဒီနေ့မှအမေဦးဟာသူ့ရဲ့ဝတ်အနက်လေးတကောင်ကိုမတွေ့ရလို့လိုက်ရှာနေတဲ့ဒါပေမဲ့ဘယ်မှမမတွေ့ရတဲ့အခါမြေခွေးကိုအဆွေမြေခွေးဝတ်အနက်လေးဘယ်မှလဲမေးလိုက်ရာမြေခွေးကဝတ်အနက်လေးတောထဲကိုထွက်သွားတယ်ခဏနေရင်ပြန်လာမှာပေါ့ပြန်ပြောလေတဲ့ဝတ်အနက်လေးဟာမြေခွေးပြောတယ်လို့ပြန်မလာဘူးကွယ်နောက်တနေ့အမေဦးဟာကြက်ဖြူလေးတစ်ကောင်ကိုမတွေ့လို့လိုက်ရှာနေပြန်တဲ့မတွေ့တာနဲ့မြေခွေးကိုအဆွေမြေခွေးကျုပ်ကျက်အဖြူလေးဘယ်မှာလဲထပ်မေးတဲ့အခါမြေခွေးကကျက်အဖြူလေးရေကန်စီကိုထွက်သွားတယ်လေ
ခနာကြရင်ပြန်လာမှာပေါ့ပြောလိုက်ပြန်တယ်ဒါပေမဲ့ကြက်ဖြူလေးဟာပေါ်မလာတော့ဘူးတဲ့ကွယ်ညနေဆောင်လို့ပြန်မလာတဲ့အခါအမေဦးဟာသူ့ရဲ့ကြက်ဖြူလေးကိုကြက်အိမ်ထဲမှာလိုက်ရှာမယ်ဆိုပြီးထွက်လာခဲ့တဲ့ကြက်အိမ်ကြီးကိုရောက်တဲ့အခါကြက်အိမ်အတွင်းကကြက်ကလေးတွေရဲ့အော်ရန်ကိုကြားရလိမ့်တဲ့ အဲဒီနောက်ကြက်ကလေးတွေကြောက်အလန့်အားနဲ့ပြေးလာနေကြတာကိုမြင်ရပြန်တဲ့ခဏကြာတဲ့အခါကြက်ချန်ထဲကကြက်လေးတစ်ကောင်ကိုကိုက်ချီပြီးထွက်လာတဲ့မြေခွေးကိုမြင်လိုက်ရတဲ့အမေဦးဟာစိတ်ဆိုးလာတဲ့အလျောက်ကြီးစံအင်မတန်ရှုံးမာတဲ့မြေခွေးပါလားနေဟာငါဝတ်အနက်လေးနဲ့ကြက်ဖြူလေးကိုလဲစားပြီးပြီအခုနောက်ထပ်ကြက်တစ်ကောင်ကိုစားအောင်မလို့လား ပြောပြောဆိုဆိုသူ့လက်မှာကင်ထားတဲ့နွားနို့ခွက်နဲ့လှမ်းပြီးပေါက်လိုက်တဲ့ကွယ်အဲ့ဒီအခါမြေခွေးဟာသူ့ပါးစပ်မှာကင်ထားတဲ့ကြက်ကလေးကိုလွတ်ချလိုက်ပြီးတောထဲကိုဝင်ပြေးသွားတဲ့ဒါပေမဲ့အမေဦးပေါက်လိုက်တဲ့နို့ခွက်ကနို့ရီဟာဖိတ်ကြကုန်ပြီးမြေခွေးရဲ့အမီးကိုသွန်းပေသွားတဲ့အဲအားကြောင့်မြေခွေးတွေရဲ့အမီးတွေဟာအဖျားဖြူနေကြရခြင်းဖြစ်တယ်လို့နော်ဝေပြီက နော်ဝေပြည်သူပြည်သားတို့ကရှင်နေထိတိုင်အောင်ပြောဆိုလျက်ရှိနေကြလေသတည်း